လုံးပဲမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ Bayern Munich တင်းရဲ့နမဲကျော်ထိပ်တန်းနီးပြ Hansi Flick ကတော့စနေနေ့က Wolfsburg ကို3-2နဲ့နိုင်ခဲ့တဲ့အပွေမှာ Club တင်းကနေထွက်ခွာခွင့်ပြုဖို့တောင်းဆိုလိုက်ပြီးဖြစ်ပါတယ်56နှစ်ရွယ်ရှိတဲ့ဂျာမန်လူမျိုးနီးပြကရာသီကုန်မှာဘိုင်မြူနစ်အသင်းနဲ့လမ်းခွဲခြင်းနဲ့ဆိုပြီးတော့ဂျာမန်ကလပ်အသင်းကိုတောင်းဆိုခဲ့တာပါဘိုင်မြူနစ်အသင်းရဲ့အားကစားဒရိုက်တာဖြစ်သူနဲ့အဆင်မပြေဖြစ်တယ်လို့ report တွေမှာဖော်ပြထားပေမဲ့ဂျာမန်လေဝေးစဉ်အသင်းရဲ့နီးပြအဖြစ်ယူရို2020ပြိုင်ပွဲပြီးမှတာဝန်ယူသွားဖို့အတွက် Hansi Flick ကဘိုင်ယန်ကထွက်ခွာဖို့တောင်းဆိုခဲ့တယ်ဆိုပြီးတော့မီဒီယာတွေကဖော်ပြထားတာပါ Hansi Flick အနေနဲ့တော့2019ခုနှစ်နိုဝင်ဘာတုန်းကကိုဗတ်နေရာမှာအစားထိုးတာဝန်ယူခဲ့ရပြီးနောက်ဘိုင်ယန်ကိုတစ်နှစ်တွင်းအဓိကဖလား3လုံးအပါအဝင်စူဖလား6လုံးရရှိအောင်စွမ်းဆောင်ထားသလိုချန်ပီယံလိပြိုင်ပွဲကကွာတာဖိုင်နယ်အဆင့်ကထွက်ခဲ့ရပြီးဂျာမန်ဖလားကပါထွက်ခဲ့ရတဲ့အတွက်ဒီနှစ်ရာသီမှာဘွန်ဒက်စလီဂါနဲ့သာအဆုံးသတ်ရတော့မှာပါဆိုတော့ Hansi Flick ရာသီကုန်မှာထွက်တော့မှာဖြစ်ပြီးတော့ဘိုင်မြူနစ်အသင်းကနီးပြသစ်ကိုရှာဖွေရတော့မှာဖြစ်ပါတယ်ဘိုင်မြူနစ်ကဒီလိုမျိုး Hansi Flick ကရာသီကုန်မှာထွက်ခွာတော့မယ့်အချိန်သူတို့ရဲ့နောက်ခံလူဒါဗစ်အာလာဘာကလည်းရာသီကုန်မှာထွက်ခေါ်ဖို့ရှိနေတယ်28နှစ်ရွယ်ရှိတဲ့သူကစာချုပ်တက်တန်းကုန်ဆုံးပြီးကလပ်သင်းကနေထွက်ခွာတော့မှာဖြစ်ပေမဲ့ Real Madrid အသင်းကတော့သူ့ကိုခေါ်ယူဖို့သဘောတူညီမှုရထားတယ်ဒါပေမဲ့လည်းစပိန်ကလပ်သင်းကလက်ရှိချိန်ထိသူ့ရဲ့စာချုပ်တက်တန်းနဲ့ခေါ်ယူနိုင်မယ်ဆိုတဲ့အကြောင်းကိုထုတ်ပြန်ကြေညာထားခြင်းမရှိပေမဲ့ရာသီကုန်မှာတော့ကြေညာသွားဖို့ရှိတယ်လို့ဆိုပါတယ်ဒီက Premier League နဲ့အင်္ဂလန်ဘက်ကိုကြည့်ရင် Championship Club Norwich City အသင်းက Championship မှာပဲရာသီမကုန်ခင်မှာတင်ဒါ Premier League ကိုတကြောပြန်တက်လာခဲ့ပြီဖြစ်ပါတယ် Norwich အနေနဲ့လက်ရှိမှာတတိယနေရာက Swansea ကိုလက်ကျန်ကစားဖို့၄ပွဲအလိုမှာ14မှတ်ထိဖြတ်လိုက်လို့ Norwich City ဟာ Premier League ကိုတကြောပြန်လည်တက်လာခဲ့တာပါ Norwich တော့ Premier League ကိုတက်တာဟာ9ချိန်မြောက်တန်းဆင်းပြီးချက်ချင်းပြန်တက်နိုင်ခဲ့တာဖြစ်ပြီးတော့လာမယ့်ရာသီမှာတော့ဝါရောင်အင်ကြီးနဲ့ဒါ Norwich အသင်းလေးက Premier League မှာပြန်တွေ့ရတော့မှာလည်းဖြစ်ပါတယ်ဒီက Paris Saint-Germain အသင်းကလည်းသူတို့ရဲ့တိုက်စစ်မှုနေမာကိုစာချုပ်တိချုပ်ဆိုနိုင်ဖို့တေချာနေတဲ့အချိန် Kylian Mbappe ကိုတက်တန်းတိုးနိုင်ဖို့နောက်ထပ်အရှိန်ဟုန်မြင့်ဆောင်ရွက်နေပါတယ်စပိန်ကသတင်းစာတစ်စောင်ကတော့ Kylian Mbappe ဟာရာသီကုန်မှာ PSG ကိုလမ်းခွဲပြီးတော့ Real Madrid ကိုပြောင်းမယ်ဆိုတဲ့သတင်းတွေထွက်နေပေမဲ့ Mauricio Pochettino ကတော့သူတို့အသင်းရဲ့တိုက်စစ်မှုကိုမဖြစ်မနေထိန်းသိမ်းသွားဖို့ကြိုးပမ်းလျက်ရှိတယ်လို့ဆိုပါတယ် PSG အနေနဲ့နေမာနဲ့ Mbappe နှစ်ယောက်စလုံးကို2022မှာစာချုပ်သက်တမ်းကုန်ဆုံးမှာဖြစ်လို့အရှိန်ဟုန်မြင့်စာချုပ်သက်တမ်းတိုးဖို့လုပ်နေတာပါတခါ Real Madrid အသင်းကတော့လက်ရှိမှာတောင်ပန်ကစားမ Gareth Bale အပါအဝင်ကစားမ3-4ယောက်ကိုရောင်းချဖို့ပြင်ဆင်နေပါတယ်အဓိကက Real Madrid အနေနဲ့ရီယာဒီမှာသူတို့ရဲ့ပြစ်မှတ်တွေကိုခေါ်ယူနိုင်ဖို့အတွက်ကစားမတွေကိုရောင်းထုတ်ဖို့ရှိတဲ့အချိန် Gareth Bale အပြင် Rafael Varane နဲ့တခြားကစားမ2ယောက်လောက်ကိုရောင်းပြီးတော့ရီယာဒီမှာဟာလန်အပါအဝင် Kylian Mbappe တို့ကိုလည်းအစားထိုးခေါ်ယူဖို့ကြိုးပမ်းနေတယ်လို့ဆိုပါတယ်။ Real အနေနဲ့လက်ရှိချိန်ထိတော့ Sergio Ramos နဲ့စာချုပ်သက်တမ်းကအဆင်မပြေသေးဘူးလို့လည်းဖော်ပြထားပါတယ်။ Real Madrid အသင်းရဲ့ဝါရင်ကွင်းလက်ကစားမ Luka Modric ကတော့ကလပ်အသင်းမှာစာချုပ်သက်တမ်းတစ်နှစ်ထပ်တိုးဖို့အတွက်သူ့ရဲ့လက်ရှိလောက်ခလာစာကိုရှော့ချဖို့သဘောတူလိုက်ပါတယ်။ AS သတင်းစာရဲ့အဆိုအရ Real ဘက်ကလာစာရှော့ပြီးကန်လန်နဲ့ကန်လန်မှုကို Modric ကိုယ်တိုင်ကလည်းလက်ခံခဲ့တဲ့ကြောင့်35နှစ်ရွယ်ရှိတဲ့ Croatia ကွင်းလက်ကစားမဟာဇီဒန်ရဲ့အသင်းမှာနောက်ထပ်100ဒီဆက်ရှိတော့မှာပါ။ဒီက Manchester City ကတော့သူတို့ရဲ့အဓိကလူငယ်ကွင်းလက်ကစားမ Phil Foden ကိုစာချုပ်တိချုပ်ဆိုဖို့လုပ်နေပါတယ်။အသက်20ရွယ်ရှိတဲ့ Foden က Man City ရဲ့အဓိကကစားမဖြစ်လာခဲ့ပြီးနောက်ခြေစွမ်းပြတဲ့အတွက်သူ့ကိုတပတ်လောက်ခပေါင်3သိန်းထိပေးပြီးတော့စာချုပ်တိချုပ်ဆိုဖို့လုပ်နေတာပါ။ Daily Mirror ရဲ့အဆိုအရ Man City က Foden ကိုအနည်းဆုံး9နှစ်စာချုပ်ချုပ်ဆိုဖို့ပြင်ဆင်နေကြောင်းနဲ့လောက်ခလာစာကိုပါလက်ရှိရတာတဲ့လာစာရဲ့9ဆအကျော်ထိတိုးပေးသွားဖို့ကြိုးပမ်းနေတာလည်းဖြစ်ပါတယ်။ Man City အနေနဲ့ FA Cup မှာ Chelsea ကိုရှုံးသွားခဲ့လို့ဖလားလေးလုံးမျှော်လင့်ချက်ဆုံးရှုံးသွားတဲ့အချိန်သူတို့ရဲ့အဓိကကွင်းလက်ကစားမ Kevin De Bruyne လည်းဒဏ်ရာရသွားတယ်။အဲ့ဘွဲမှာချေချင်းဝန်းဒဏ်ရာရသွားတဲ့ De Bruyne ကလူစားလေးခဲ့ရပြီးတော့ Manchester City အတွက်တော့ဖလားလေးလုံးမျှော်လင့်ချက်ဆုံးခဲ့သလို Chelsea ကိုတကူကုန်းရှိနဲ့ရှုံးပြီးတော့ FA Cup ကပါထွက်ခဲ့ရတာပါ Chelsea အနေနဲ့တော့လက်ရှိမှာ FA Cup ပြိုင်ပွဲမှာနိုင်ပွဲရခဲ့တာကြောင့်သူတို့အတွက် FA Cup ပြိုင်ပွဲရဲ့နောက်ဆုံး9ချိန်တွင်4ချိန်မြောက်ဘူလူပွဲတက်လာခဲ့တာပါနီးပြ Thomas Tuchel အတွက်ဖက် Guardiola နဲ့ရင်ဆိုင်ရတဲ့
6ပွဲမြောက်မှာပထမဆုံးကြိမ်နိုင်ပွဲရခဲ့သလို Chelsea အသင်းအတွက် Roman Abramovich လက်ထက်မှာ6ကြိမ်မြောက် FA Cup ချန်ပီယံရဖို့နီးစပ်ဆုံးအခြေအနေကိုရောက်ရှိလာခဲ့တာလည်းဖြစ်ပါတယ်။ Chelsea အနေနဲ့လက်ရှိမှာလာမယ့်ရာသီအတွက်ပါပြင်ဆင်မှုတွေပြုလုပ်နေတဲ့အချိန် Borussia Dortmund မှာခြေစွမ်းပြနေတဲ့အင်္ဂလန်လူငယ်ကစားမ Jude Bellingham ကိုခေါ်ချင်နေတယ်။လက်ရှိမှာတော့ Bellingham ကအသက်18နှစ်ပဲရှိတယ်။ဒါပြီးခဲ့တဲ့ရာသီကမှ Birmingham City ကနေခေါ်ထားတဲ့သူကို Borussia Dortmund ကတန်း100ထိဈေးသတ်မှတ်ထားတယ်။ Chelsea ဘက်ကဒီလူငယ်ကစားမလေးရဲ့ခြေစွမ်းကိုစောင့်ကြည့်လေ့လာလျက်ရှိတယ်လို့ဖော်ပြထားပါတယ်။ဒါ Chelsea ရဲ့ကွင်းလက်ကစားမ Jorginho ကတော့အပြောင်းရွှေ့ရာသီရောက်တိုင်းကလပ်သင်းကနေထွက်ခွာမယ်ဆိုပြီးသတင်းတွေတက်နေတဲ့အချိန်သူကတော့လက်ရှိမှာ Chelsea သင်းမှာပျော်ရွှင်ကြောင်းနဲ့သူ့ဘော်ကိုဝေဖန်ပြစ်တင်မှုတွေဟာတရားမျှတမှုမရှိဘူးလို့ဆိုလိုက်ပါတယ်။ဒီပြ Thomas Tuchel ကိုတိုင်က Jorginho ဟာသူ့ရဲ့အဓိကကစားမဖြစ်လို့ Chelsea သင်းမှာအမြဲတမ်းဝေဖန်နေရတဲ့ Jorginho ဘက်ကကာကွယ်ပြောကြားခဲ့လို့သူဟာဒီသင်းကိုဥဆောင်ကစားမဲ့သူဖြစ်ဆက်ရှိအောင်မယ်လို့ဆိုလိုက်ပါတယ်။ Chelsea အနေနဲ့ Real Madrid ကရောင်းမယ်ဆိုပြီးသတင်းတွေထွက်နေတဲ့နောက်ခံလူ Rafael Varane ကိုလည်းသူတို့စိတ်ဝင်စားနေပါတယ်။28နှစ်အရွယ်ရှိတဲ့ပြင်သစ်နောက်ခံလူက2022မှာစာချုပ်သက်တမ်းကုန်ဆုံးတော့မယ်။ Chelsea နီးပြ Thomas Tuchel ကိုတိုင်ကRafael Varane ကိုကြိုက်တင်သက်သူဖြစ်ပြီးတော့ Chelsea ကိုသူရအောင်ခေါ်ယူဖို့ကြိုးပမ်းသွားပွဲရှိတယ်လို့ဆိုပါတယ်။က Manchester United ကလည်းလာမယ့်နွေရာသီမှာပြင်ဆင်မှုအတွက်ခံစစ်ပိုင်းကိုသူတို့စောင့်ကြည့်လျက်ရှိတဲ့ထဲမှာသူတို့အဓိကစောင့်ကြည့်လာတဲ့နောက်ခံလူကတော့ Leicester City ရဲ့ကစားမ Fofana ပဲဖြစ်ပါတယ်။ဒီကစားမလေးက Leicester ကပြီးခဲ့တဲ့ရာသီကမှခေါ်ထားတာအသက်20ပဲရှိတယ်။ဘိုးနောက်ခံလူဖြစ်တာမကဘိုးနောက်ခံလူ3ယောက်ကစားရတဲ့ center back 3ယောက် position မှာလည်းအကောင်းဆုံးကစားနိုင်သူဖြစ်လို့ United ကသူ့ကိုစောင့်ကြည့်ရှိနေတယ်။ Man City ကစောပိုင်းတုန်းကစိတ်ဝင်စားတယ်လို့သတင်းထွက်နေပေမဲ့ Manchester United က Leicester City ကစားမကိုပေါင်တန်း40ကျော်လောက်နဲ့ခေါ်ဖို့ကြိုးပမ်းတယ်လို့ report တွေမှာဖော်ပြထားပေမဲ့ Leicester City ကတော့ Manchester United ကိုရောင်းချခဲ့တဲ့ Harry Maguire ရဲ့ပြောင်းရွှေ့ခြင်းဒီပါကို Fofana အတွက်လိုချင်လျက်ရှိတယ်လို့ဆိုပါတယ်။ United အနေနဲ့လက်ရှိမှာသူတို့ကလည်းတိုက်စစ်မှုတယောက်ကိုခေါ်ယူဖို့ target ထားနေတဲ့အချိန် Eintracht Frankfurt ရဲ့ Portuguese တိုက်စစ်မှု Andre Silva ကိုစောင့်ကြည့်နေစေဖြစ်ပါတယ်။25နှစ်ရွယ်ရှိတဲ့ဒီကစားမက Bundesliga မှာခြေစွမ်းပြနေသလိုတခြားကလပ်တွေတော်တော်များများကသူ့ကိုအဓိကပြစ်မှတ်ထားနေတယ်။ Manchester United အနေနဲ့ Edinson Cavani သာရာသီကုန်မှာထွက်ခွာသွားခဲ့ရင်တော့ Andre Silva နဲ့အစားထိုးမယ်ဆိုပြီးတော့သတင်းတွေထွက်ပေါ်နေတာလည်းဖြစ်ပါတယ်။ဒါပေမဲ့ Frankfurt ရဲ့အဆိုအရဒီ Andre Silva ဟာရော်ဂျီစာချုပ်မရှိဘူးလို့ဖော်ပြထားတဲ့အတွက် United အနေနဲ့မူလကသတင်းတွေထွက်နေတဲ့ယူရိုတန်း100ဆိုတာထက်သူ့ကိုပေါင်တန်း40ကျော်လောက်နဲ့ခေါ်ယူနိုင်ပွဲရှိတာပါဒါ United အနေနဲ့နောက်ထပ်ကစားမတစ်ယောက်က Fiorentina ရဲ့ Nikola Milankovic ပါဒီကစားမကလည်း23နှစ်ပဲရှိတယ် Fiorentina ကရာသီကုန်မှာရောင်းထုတ်ဖို့ပြင်ဆင်နေတဲ့သူကိုပေါင်38တန်းလောက်ရရင်ရောင်းချခြင်းတယ်လို့ဆိုတာကြောင့်ဆိုရှာနဲ့အက်ဒူဝူအနေနဲ့နွေရာသီမှာကြိုးပမ်းပွဲရှိတယ်လို့ဆိုလိုက်ပါတယ်လီဗာပူးအသင်းကတော့လက်ရှိမှာဘာဆိုနာရဲ့တောင်ပန်ကစားမဥစမာနီဒမ်ဘေလီကိုလိုချင်တဲ့အကြောင်းပြောကြားလာပါတယ်လီဗာပူးဘက်ကတကယ်လို့များနွေရာသီမှာဆာဒီယိုမာနီဒါမှမဟုတ်မိုဆာလက်တို့ထွက်ခွာသွားခဲ့ရင်23နှစ်ပဲရှိသေးတဲ့ပြင်သစ်တောင်ပန်ကစားမကိုလိုချင်တဲ့ယာဂန်ကလော့ကိုတိုင်ကဘရီရှာဒေါ့မန်မာတဲ့ကသူ့ကိုသဘောကျသလိုသူ့အသင်းကိုလည်းခေါ်ဖို့လုပ်နေတဲ့အချိန်မှာဒမ်ဘေလီအနေနဲ့စာချုပ်သက်တမ်းတစ်နှစ်တော့ပဲကျန်တော့တဲ့အချိန်ဒါလီဗာပူးဘက်ကသူတို့ရဲ့အဓိက target ထားတဲ့ကစားမဖြစ်သတ်မှတ်လာတာလည်းဖြစ်ပါတယ်လီဗာပူးအနေနဲ့သူတို့ရဲ့ကွင်းလယ်ကစားမဂျော်ဂျီညိုဗိုင်နယ်တန်ကိုတော့စာချုပ်တိချုပ်ဆိုတော့မှာမဟုတ်ပဲနွေရာသီမှာထွက်ခွာခွင့်ပေးတော့မှာပါမူလကအသက်30ရွယ်ရှိတဲ့သူကိုနှစ်နှစ်စာချုပ်ချုပ်ဆိုဖို့သတင်းတွေထွက်ပေါ်ခဲ့ပေမဲ့ဗိုင်နယ်တန်ကိုတိုင်ကလည်းသူ့ကိုလောက်ခလာစာတိုးပေးရင်အသင်းမှာဆက်နေဖို့ပြင်ဆင်မယ်လို့ဆိုခဲ့ပေမဲ့လီဗာပူးဘက်ကအဲ့ဒီသတင်းတွေကိုညှင်းဆန်ခဲ့ပြီးတော့ဗိုင်နယ်တန်ကိုအသင်းကထွက်ခွာခွင့်ပေးတော့မှာလည်းဖြစ်ပါတယ်လီဗာပူးဟာပြီးခဲ့တဲ့ရပိုင်းတုန်းက RB Leipzig ရဲ့နောက်ခံလူခနာဒီကိုခေါ်ယူဖို့သဘောတူညီမှုရတယ်လို့ဆိုထားတဲ့ဂျာမန်သတင်းစာခေကာရဲ့အဆိုအရယူရိုတန်း40နဲ့သဘောတူထားတယ်လို့ဆိုထားပေမဲ့အီဘရာဟီမာခနာဒီကိုတိုင်ကလီဗာပူးနဲ့သူ့ကြားမှာဆက်သွယ်မှုမရှိကြောင်းနဲ့ Leipzig ကလည်းသူ့ကိုရောင်းချဖို့အစီအစဉ်မရှိဘူးလို့ဖော်ပြထားပါတယ်။ဒါကအာဆနယ်အသင်းကတော့လက်ရှိမှာအင်တာမီလန်အသင်းရဲ့ဥရုဂွေးတိုက်စစ်မှုမာတင်စတာထရီယာနိုကိုခေါ်ချင်နေပါတယ်။ဒီကစားမကအသက်20ပဲရှိတယ်အာဆနယ်အသင်းကစောင့်ကြည့်တာတော့ကြာပြီ။သူ့ကိုမန်ချက်စတာစီးတီးနဲ့ချယ်ဆီတို့ကလည်း target ထားနေတဲ့အချိန်အဒူးနဲ့တာဝန်ရှိသူတွေကနွေရာသီမှာသူတို့ရဲ့အဓိကပြစ်မှတ်အဖြစ်ခေါ်ယူဖို့ပြစ်မှတ်ထားတယ်လို့ဆိုပါတယ်။အာဆနယ်သင်းဟာလက်ရှိမှာတော့သူတို့ရဲ့လူငယ်ကစားမအဒီနခတ်တီယာကိုအငှားချဖို့လုပ်နေရင်ကနွေရာသီမှာအပိသက်ရောင်းဖို့လည်းပြင်ဆင်နေပါတယ်။22နှစ်ရွယ်ရှိတဲ့အဒီနခတ်တီယာကအသင်းမှာပုံမှန်ကစားခွင့်မရလို့ပရီးမီယာလိဂ်ကလပ်ဝက်ဆန်သင်းကသူ့ကိုတရားဝင်ကမ်းလှမ်းသွားဖို့ရှိတာကြောင့်မြောက်လန်ဒန်ကလပ်ကတော့ရောင်းချဖို့ပြင်ဆင်နေတယ်လို့ဆိုပါတယ်။ဒါကရီယယ်မက်ဒရစ်အသင်းကအာဆနယ်ကိုအငှားချထားတဲ့ကွင်းလယ်ကစားမမာတင်အိုဒီဂါကိုအပိသက်ရောင်းချဖို့
ဖို့အစီအစဉ်မရှိဘူးလို့ဆိုလိုက်ပါတယ်22နှစ်ရွယ်ရှိတဲ့နော်ဝေးကွင်းလင်ကစားမကိုအာဆနယ်အသင်းကအပိသက်ခေါ်နိုင်ဖို့ကြိုးပမ်းနေပေမဲ့လည်းမြောက်လန်ဒန်ကလပ်အနေနဲ့ခေါ်ယူခွင့်မရခဲ့ပါကနောက်ထပ်တရားသည့်အငှားခေါ်ယူနိုင်ဖို့ကိုကြိုးပမ်းသွားမယ်လို့ဆိုပါတယ်။တခါဝူဗာဟန်တန်အသင်းကတော့ထော်တနမ်နဲ့အပိသက်စာချုပ်ချုပ်ဆိုဖို့အဆင်မပြေပဲဖြစ်နေတဲ့တိုက်စစ်မှုကာလိုဗီနီရှက်ကိုခေါ်ယူဖို့ကြိုးပမ်းနေပါတယ်။26နှစ်ရွယ်ရှိတဲ့ဒီကစားမကစပါအသင်းကိုဘင်ဖီကာကနေအငှားနဲ့ပြောင်းလာတာပါ။လက်ရှိချိန်ထိဘရာဇီးကစားမကိုဝူဗာဟန်တန်ကစောင့်ကြည့်နေပြီးတော့တကယ်လို့များစပါဘက်ကသာအပိသက်မခေါ်ယူခဲ့ရင်သူတို့ဘက်ကခေါ်ယူသွားဖို့အသင့်ရှိတယ်လို့ဆိုလိုက်ပါတယ်။ထော်တနမ်နေနဲ့လက်ရှိမှာဘာဆိုနာကနေအငှားချထားတဲ့နောက်ခံလူအမဆင်ကိုလည်းခေါ်ခြင်းနဲ့ဘတ်တစ်နဲ့ဘာဆိုနာကြားမှာနှစ်သိန်းပိုင်ဖြစ်နေတဲ့အမဆင်ကိုစပါသင်းကလိုက်နေပြီးတော့သူ့ကိုခေါ်ယူအားဖြည့်ဖို့လုပ်နေတာပါ။ဘာဆိုနာဘက်ကတကယ်လို့များယူရို15တန်းလောက်များရခဲ့ရင်သူ့ကိုရောင်းချပွဲရှိတယ်ဆိုပြီးတော့မန်တိုဒီဘိုသတင်းစာကဖော်ပြထားပါတယ်။စပါနေနဲ့လက်ရှိမှာဖူဟန်အသင်းမှာအငှားကစားနေတဲ့လီယွန်နောက်ခံလူယောကင်အန်ဒါဆင်ကိုလည်းတာဂက်ထားနေပါတယ်။သူမော်ရီညိုရဲ့အသင်းကခန်းစစ်ပိုင်းမှာအရန်ကိုအားနေနေတဲ့အချိန်သူတို့ဘက်ကဖူဟန်ကိုဆက်သွယ်ထားပြီးတော့ဒီစားမကိုခေါ်ခြင်းနဲ့ဖူဟန်ကတော့ယိုကီအန်ဒါဆန်ကိုတကယ်လို့ပရီးမီးယားလိမှာဆက်ရှိရင်အပိသက်စာချုပ်ချုပ်ဆိုခြင်းမှာဖြစ်ပေမဲ့တန်းဆင်းသွားခဲ့ရင်တော့သူ့အနေနဲ့လီယွန်ကိုပြန်ဖို့ရှိတာပါထော်တနမ်အသင်းကဒီစားမကိုပဲပရီးမီးယားလိမှာဆက်ထားဖို့ကြိုးပမ်းသွားဖို့ပြင်ဆင်လျက်ရှိတယ်လို့ဖော်ပြထားတာလည်းဖြစ်ပါတယ်ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသင်းတွေကိုတင်ဆက်ပေးတာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသင်းတွေကိုနားဆင်ခြင်းနဲ့ကြည့်ရှုတော့ UK Match Day ရဲ့ Facebook နဲ့ YouTube Channel ကို follow လုပ်ကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပါစေအားလုံးကိုကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်